အားလုံးမင်္ဂလာပါ UK မှာတီးရဲ့Facebook နဲ့YouTube channel ကနေကြိုဆိုပါရစေချန်ပီပြည်သက်တွေအားလုံးမင်္ဂလာပါကျွန်တော်အင်္ဂလန်ပရီးမီယာလိဂ်ပြိုင်ပွဲကြီးပြီးဆုံးဖို့ကအခုရာသီကိုစက်တုံးပွဲလောက်ပဲကျန်တော့တယ်တချို့သင်းတွေကစံငါးပွဲကျန်တယ်တချို့သင်းတွေကစက်လေးပွဲကျန်တယ် ပြိုင်ဘက်နှစ်သင်းလုံးကိုကြော်ဖို့အရန်ခတ်တဲ့အခြေအနေမှာယူနိုက်တက်ကအခုလောလောဆယ်မှာတတိယနေရာမှာရှိတယ်သူတို့ကထိုက်တယ်ရစ်မှာချန်ရှိတာတော့ရှိတယ်ဒါပေမဲ့ပြိုင်ဘက်နှစ်သင်းလုံးကိုကြော်ဖို့အရန်ခတ်တဲ့အခြေအနေမှာယူနိုက်တက်ကအခုလောလောဆယ်မှာပရီးမီယာလိဂ်မှာလည်းအခုလက်ရှိဖန်တီတီမာရောဘောလုံးတုံးသက်သူတွေရောဘောလုံးတစ်ပါးဟောင်းနေအားလုံးကတော့ထိုက်တယ်ရစ်ကအာဆင်နဲ့မန်စီးတီးက
Manchester City Atinga Patama Puepchi, Newcastle United Go, Inquema Kame, Patama Joronga, Tongu City Chatare, Dudia Puema, Arsene Tinga Pumaku, Inquema Kame. Thronatin Ronga, Saninimabe, Inguin Kosi Kame, Arsenega, Ipuepi in Jurubali Puepchi, Sporting Lisbon, Wakuin Kayame, Manchiga or Tapacho, Machamian Lishidi. Pirane, Dudia Pueca, Arsene Tinga, Fulane, away from home, Kayame, Araga, Sunday, Macamido. Manchester City ga Sunday ni ma Crystal Palace ko away queen kan ya me. Ama nai pyo yin Fulham ne London Derby yo Crystal Palace ne kan me London ga pwe ne 2 pwe thalong ga khat de. Ba jaw le so lo Crystal Palace ga thru in kwe ma Manchester United ko ti yi. Liverpool ko ti kan tha thru a tin tot tot mya mya ko thru kaung kaung ya le tong pyan tha de. La lo ma Patrick Vieira ne a tin ga phone pyet ni da mhan bi me thru ye in kwen ga lo ma cho chit lit de. တပတ် Marco Silva ရဲ့ Fulham ကလည်းမာကျိုးတဲ့အသင်းကစားရခတ်တယ်ဆိုတော့ Arsenal က away queen Man City away queen နှစ်ပွဲသုံးကပွဲချက်တည်းတကယ်ခက်ခဲတဲ့ပွဲပြီးတာနဲ့ Arsenal အသင်းက Crystal Palace ကို in queen ကမ်းမယ် Manchester City အသင်းက West Ham United ကို in queen ကမ်းမယ်ဆိုတော့နှစ်သင်းသုံး in queen ကမ်းမယ် Arsenal က in queen ဖြစ်တဲ့ကြောင့်သူတို့ in queen ရလက်ဖုံရ Palace ကိုအခြေအနေကောင်းနိုင်မယ့်အခြေအနေမျိုးရှိတယ်တစ်ဖက်မှာManchester City က West Ham United ကို in queen West Ham ကစားတာကောင်းတာမှန်ပေမဲ့ City ရဲ့လက်ရှိ form နဲ့ in queen ရလက်ရအဆွေတော့ကျွန်တော်ထင်တော့ West Ham ကို City AECC အနိုင်ရမှာဟော Arsenal က Crystal Palace နဲ့ K ဆက်ဆက်ပွဲစဉ်တွေကိုကြည့်ရင်တကယ် crucial ပွဲချက်ဖြစ်ကစားရတာများတယ်မနေ့က Vieira က Arsenal အသင်းရှိကနေလေးမှတ်ရအောင်ယူနိုင်ခဲ့တဲ့အခြေအနေမျိုးရှိခဲ့တော့ဒီပွဲကခက်ခဲနိုင်တယ်ဒါပေမဲ့ပထမအကြော Vieira ကိုပဲ Arteta ကကူးပြတ်နိုင်ထားတာအတွက်ကြောင့်ဒီပွဲကတော့ Arsenal အတွက်ဒီအချိန်မှာအခွင့်အရေးပြန်ကောင်းနိုင်တယ်ပြီးတာနဲ့ Manchester City ကအိမ်ကွင်းမှာဟို Liverpool နဲ့ကမ်းမဲ့အချိန် Arsenal က Leeds United နဲ့အိမ်ကွင်းမှာကမ်းမယ်ဆိုတော့အဲ့ပွဲကလည်း Arsenal အတွက်တော့ပြဿနာမရှိနိုင်ဘူးဘာလို့လဲဆိုတော့သူတို့အိမ်ကွင်းမှာကမ်းတာဖြစ်တယ်အခုနောက်ပိုင်းကမ်းမဲ့အိမ်ကွင်းပွဲတွေနောက်တစ်ခုက April ရောက်မှသူတို့အသင်းရဲ့ပွဲတွေကဇက်တိုက်ကျက်မှာဆိုဒီအချိန်မှာ Arsenal ကတတ်နိုင်သမျှအမှတ်တွေအကုန်တင်းကျုံရယူရမယ့်အချိန်မှာMan City ကသူတို့ရဲ့အိမ်ကွင်းမှာ Liverpool နဲ့ကမ်းရမယ်ဒီပွဲက City အတွက် tricky ပွဲ။ဘာကြောင့် City အတွက် tricky ပွဲလဲဆိုတော့ Liverpool ဘလောက်ညံ့ညံ့ Manchester City နဲ့ကမ်းရင်ပွဲခတ်တယ်။ဘာကြောင့်လဲဆိုတော့ဒီနှစ်သင်းရဲ့လွန်ခဲ့တဲ့3 4 5နှစ်အကပြိုင်ဆိုင်ခဲ့တဲ့ rivalry ကြောင့် Liverpool က Man City ကိုအမြဲတမ်းဒုက္ခပေးလို့အကျိတ်နဲ့ကစားရတယ်။မနစ်ကနှစ်ကြော့သလုံးကိုတည်တည်ပဲကြာတာ။ဒီတစ်ချိန်မှာလည်းဒီအတိုင်းပဲပထမအကြော့တုန်းကတော့ Liverpool ကသူတို့ရုံးကန်နေရတဲ့အချိန်မှာတော့ Anfield ကမှ Manchester City ကိုနိုင်ခဲ့သေးတာဆိုတော့အဲ့ပွဲက Man City တကယ်ကို tricky ပွဲဖြစ်တယ်ပြီးတဲ့အချိန်မှာ Arsenal က Liverpool ကို away queen ကန်တဲ့အချိန် Manchester City က Southampton ကိုသူတို့ကန်ရမယ် Southampton ကို away queen အဲ့ပွဲကလည်း City အတွက် tricky ဘာကြောင့် tricky လို့ပြောလဲ Southampton ကသူတို့ကိုအမြဲဒုက္ခပေးတဲ့အသင်း City ကသူတို့ Premier League မှာသူတို့ bookie ဖြစ်တဲ့အသင်းတွေကိုသူတို့အမြဲရုံးကန်ရတယ်။ဥပမာ Tottenham Hotspur ကမှလုံးဝမနိုင်ဘူးဆိုမနိုင်ဘူးမနိုင်ဘူး။နောက် Crystal Palace ကိုတစ်ခါလေအမှတ်ရောလို့ရှိတယ်။အာရော့ရင်ရော့တယ်။ပြီးရင် Southampton သူတို့ bookie ဖြစ်တဲ့အသင်းတွေကပြ Southampton Crystal Palace ပြီးတော့မှ Tottenham Hotspur အပါအဝင်အသင်းနည်းနည်းပဲရှိတယ်။ဥပမာ Arsenal ဆိုရင်ဘလောက်ညံ့ညံ့ Everton တွေကိုမနိုင်ဘူးဆိုအဝေးကွင်းကိုမနိုင်ဘူးမနိုင်ဘူး။ဆောင်တန်လေးဒီတိုင်းပဲအာဆယ်ကဆောင်တန်ရဲ့စိတ်မရီသွားပြီးတော့တည်ကြသွားတာဆိုတော့အဲ့လိုအသင်းတွေကရှိဖို့ရှိတယ်ဆိုတော့ Manchester City ကအဝေးကွင်းစိတ်မရီမှာသွားကန်တဲ့အချိန်အာဆယ်က Liverpool နဲ့ Crucial away queen ဆိုတော့သူတို့နှစ်သင်းရဲ့လာမဲ့ပွဲစဉ် feature ၅ပွဲကိုကြည့်ရင်အနိုင်ရနိုင်မဲ့ပွဲတွေရှိသူတကယ် tricky ပွဲတွေရှိတယ်ဆိုတော့ Arsenal သင်းရဲ့ဘုံမောက်အင်ကွင်းမှာ Arsenal သုံးမရနိုင်မဲ့ Fulham ကို away queen ကလည်း London Derby ဖြစ်ပေမဲ့လက်ရှိ form ရတော့ဖူလန်ကိုနိုင်နိုင်တဲ့အခြေမျိုးရှိတယ်ဒီပွဲလဲသုံးမရနိုင်ပြီပဲလစ်ကလီးစ်ကအာဆယ်ကလေးပွဲသလုံးကို
Manchester City ga Crystal Palace ye away win tricky ဘွဲဖြစ်တယ်သူတို့ပုံမှန်ခြေစွန်းတော့သူတို့ဒီကြပေါက်နိုင်တယ်ဝက်ဆိုင်းကိုလည်းသူတို့နိုင်မယ်လီဗာပူးကသူတို့အတွက် tough game ဖြစ်နိုင်ပြီးတော့ Southampton ကသူတို့အတွက် dodgy game ဖြစ်တယ် Manchester City ကခုနပြောတဲ့ Palace away ဝက်ဆိုင်း home လီဗာပူးအိမ် Southampton away win ကံမဲ့ပွဲတွေမှာထားပါတော့ Southampton ရဲ့လက်ရှိ form ရဆို City AC နိုင်တယ်ပဲထားလီဗာပူးနဲ့ပွဲမှာသူအမှတ်ရော့သွားရင် Arsenal က opportunity နဲ့နောက်ထပ်နှစ်မှတ်သူကိုခွင့်ပြုနိုင်တယ်အဲ့ဒါဆိုရင် Arsenal က7 point clear ဖြစ်သွားမယ်ဒါဆိုရင်သူတို့နှစ်သိန်း April မှာထိတ်တိုက်တွေ့မယ်ပွဲမှာ Arsenal ကအမှားလုပ်လို့ရသလို Liverpool နဲ့ကံမဲ့ Anfield ကိုလည်းသူတို့ရှုံးသွားခဲ့ရင်တောင်မှ Manchester City ကိုသူတို့လေးမှတ်ဖြတ်ထားအောင်ပါပြီးရင် City ရဲ့ Etihad ကိုသူတို့သွားရှုံးသည့်တိုင်ဟိုတမတ်သားအောင်မယ်ဒါလက်ရှိအခြေအနေကတကယ်လို့ Arsenal သင်းကလက်ရှိတိုင်မှာ City ရလည်းအကုန်နိုင် Arsenal ကလည်းအကုန်လက်ရှိပွဲတွေအကုန်နိုင်သွားပြီဆိုရင်သူတို့ Arsenal ကလီဗာပူးရဲ့ကွင်းမှာသူတည်ရရအောင်ယူရမယ်။ဘာကြောင့်လဲဆိုတော့အဲ့တည်ရပွဲကသူတို့နှစ်သင်းကြားမှာကွာမှု၃မှတ်ကွာမယ်။အဲ့အချိန်မှာ City ကိုသူတို့ထတ်ရှုံးသွားခဲ့ခြင်းတောင်မှ good different ပြင်ကြည့်မယ်။ဆိုရင်နှစ်သင်းလုံးကလာမဲ့ပွဲစဉ်တွေမှာအပြန်အလှန်တွင်းကိုအများကြီးနဲ့ဘယ်သူ goal ပိုတာတွင်းနိုင်မလဲ good different ကိုကြည့်မယ်။ဒါဟာ title race မှာအဆုံးဖြတ်ပေးသွားနိုင်တဲ့အခြေအနေမျိုးရှိတယ်။ဆိုတော့သူတို့နှစ်သင်းရဲ့လာမဲ့၅ပွဲပေါ့လေ။လာမဲ့၅ပွဲမှာ Arsenal က Bournemouth, Fulham, Palace, Leeds United, Liverpool ၅ပွဲ။ကျွန်တော်တင်တော့၄ပွဲတော့တေချာပေါက်နိုင်မယ်။ကျွန်တော်ကတော့ Liverpool နဲ့ပွဲကရှုံးလဲရှုံးနိုင်တယ်၊တီးလဲကျနိုင်တယ်၊နိုင်ပွဲတော့ခတ်တယ်။ Manchester City က Palace, West Ham, Liverpool, Southampton, Newcastle ပေါ့လေ။အဲ Newcastle ပွဲက tricky ဆိုမဲ့ Newcastle လက်ရှိခြေကျနေတဲ့အတွက်ဒီ City ကဒီပွဲအခြေအနေကောင်းပါ။ဆိုတော့ကျွန်တော်အမြင်ပြောတာ City ဟာ tricky fixture ဖြစ်တယ်။ဒါပေမဲ့ City ဟာလာမဲ့73ပွဲဇက်တိုက်လုံးကိုအနိုင်ယူသွားနိုင်တယ်။73ပွဲဇက်တိုက်လုံးအနိုင်ယူသွားတဲ့အချိန်မှာ Arsenal ကလက်ကျန်73ပွဲမှာ7ပွဲနိုင်တပွဲတည်တပွဲရှုံးခွင့်ရှိတယ်။ဒါပေမဲ့ကျန်တဲ့ပွဲတွေမှာ goal တွေကို bang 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 နဲ့အများကြီးတွင်းရ City ကပိုပြီး goal difference တွင်းနိုင်မှသူတို့champion ဖြစ်မှာဒါက title race မှာရှိတဲ့နှစ်သင်းပေါ့လေ Arsenal ကရမှတ်60 City က55မှတ်ရထားတယ်လာမဲ့ပွဲစဉ်5ပွဲအကြောင်းပေါ့လေဒီထဲမှာ Fulham နဲ့ Arsenal ရဲ့အဝေးကွင်းက tricky ပွဲဖြစ်တယ် Manchester City ရဲ့စိတ်နဲ့ Palace ပွဲကလည်း tricky ပွဲဖြစ်တယ်စိတ်ကတော့ပုံမှန်အဖြစ်နိုင်နေဒါပေမဲ့သူတို့ bookie team ဖြစ်တဲ့အတွက်ကြောင့်ဒါသတိထားရမယ့်ပွဲဖြစ်တယ်ဘာလို့သူတို့ EFL ကမှာလည်းသူတို့ show me ထွက်ထားတာဆိုပြည်သက်ဒီဘယ်လိုမြင်ကြလဲကိုမမဝေရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်